အခုတစ်ခါမှာတော့ကိုတို့ဒီအခုလက်ရှိဟာလေးကိုပေါ့နော် arrangement လုပ်ထားတဲ့ဟာလေး modify ထပ်လုပ်ပေါ့နော်ဘယ်လိုမျိုး modify တွေလုပ်လို့ရတယ်ဆိုတော့ကိုကြည့်ရအောင်နော်ဆိုတော့simulation ပြန်လုပ်လာမယ်ဆိုတော့ဒီမှာဆိုရင်ကိုတို့လိုအပ်တဲ့လောက်နော်လိုအပ်တဲ့ဆိုပါတော့ဒီဒီဒီ tools တွေပေါ့နော် internal polygon line ပေါ့နော်ကိုရှေ့ရလဲဒါတွေကပြောခဲ့တာပေါ့နော်ဆိုတော့ဒါပေမဲ့ဒီတချို့နေရာတွေဆိုရင်ကိုက internal polygon line ဘယ်မှာထည့်လို့ထည့်ရတိပေါ့နော်အဲ့လိုမျိုးရှိတယ်ဆိုပါလို့ကျွန်တော်ဒီခါးလေးကိုနည်းနည်းလေးအောက်ကိုဖက်ချလိုက်ပါပေါ့နော် sorry အာခါးကိုဒီမှာပြောစရာရှိတာကဒီကျွန်တော်တို့ face of unfold လောက်ထားတဲ့ mirror unfold เนาะ symmetry unfold လောက်ထားတဲ့ဟာဖြတ်ချပလိုက်လို့ရတယ်เนาะမသုံးတော့ဆိုရင် right click ဒီ edit button ကိုသွားပြီးတော့ right click ဒီ remove link ဆိုတဲ့ဟာလေးကိုဖြတ်ချလိုက်ပေါ့เนาะဒါဆိုရင်သူကဒီဘက်မှာတက်တစ်ခုအနေနဲ့သူကထွက်သွားပြီပေါ့เนาะအဲ့ဒါဆိုရင်ကိစ္စတော့မရှိတော့ဘူးเนาะဆိုတော့အဲ့လိုမျိုးကိုလုပ်လို့ရပါတယ်ကိုအောက်ချလိုက်ပါဘောနော်နည်းနည်းပုံးလိုက်မယ်ဆိုတော့ okay အဲ့လိုကိုရတယ်ဒီနှစ်ခုပေါ့နော်ဒီနှစ်ခုကတစ်ခုဆွဲချရင်တော့ okay သူကိုလည်းအနည်းငယ်shift နဲ့ select မှတ်ပြီးတော့အနည်းငယ်ပေးလိုက်မယ်အာ control Z နည်းနည်းခက်ဝေးဝေးရတယ်နည်းနည်းကျွန်တော်တို့အောက်နည်းနည်းသေးသွားလို့ပေါ့နော်ဒီအဝတ်စာသူ့ကိုယ်လုံးလေးquality fit size ဖြစ်နေအဲ့လိုမျိုးဖြစ်နေတော့ okay နော်ပြရပြီပေါ့နော်ဆိုတော့တရားလေးကိုအနည်းငယ်ပေါ့နော်အနည်းလေးစောင်းလာတယ်ဒီ line လေးလည်းစောင်းတယ်တက်လိုက်ဆွဲနော်ဆွဲအနည်းငယ်ဆွဲရတယ်ဆိုတော့သူ့ကိုနည်းနည်းလေးအဲပို့ပြီးတော့ quality ပိုကောင်းအောင်တင်လိုက်ပါနော်10လောက်တင်နော်ဒီအပေါက်အပြဲလေးမရှိတော့ဘူးပေါ့နော်အဲ့လိုမျိုးလုပ်လိုက်ဆိုတော့ internet polygon line ကဘယ်လိုမျိုးလဲဆိုဒီ 8 cut တွေပါလေထည့်သုံးလို့ရနော်ဆိုတော့ကျွန်တော်တို့8 cut တခုတိဆောက်ကြည့်အောင်ပေါ့နော်ဒီနားလေးမှာကျွန်တော်တို့ကတိဆောက်ပေါ့နော်ဒီနေရာလေးမှာတိဆောက်မယ်ဆိုတော့ဒီဘက်ရှေ့ဘက်ခြမ်းပေါ့နော်ဒီရှေ့ဘက်ခြမ်းမှာကျွန်တော်တိဆောက်မယ်ဆိုရင်ဒီမှာဒီ internet polygon line ကိုသုံးလို့ရတယ်ပေါ့နော် rectangle ပဲဖြစ်ဖြစ် polygon line ပဲဖြစ်ဖြစ်တစ်ခုသုံးလိုက်မယ်ပေါ့နော်8 cut လေးတစ်ခုတိဆောက်လိုက်မယ်ဆိုတော့ okay အရင်အကောင်းကြီးမဟုတ်ပါဘူးရသလောက်ပေါ့နော်ရသလောက်တိဆောက်တယ်တော့ဒီမှာအိတ်ကက်လေးတွေသူကဝင်လာပြီเนาะဒါပေမဲ့သူကဝင်လာတာတကယ်တမ်းကတကယ်မဖြစ်သေးဘူးပေါ့နော်တကယ်မဟုတ်သေးဘူးဆိုတော့ဒီတကယ်ဖြစ်ဖို့ဆိုရင်ကျွန်တော်တို့ကဒီဟာလေးတွေကိုဖြတ်ထုတ်ပြရမှာပေါ့နော်ဖြတ်ထုတ်ပြရမှာဆိုရင်ဒီမှာအတုံးဝင်လာပြီပေါ့နော်ဒီဖြတ်ထုတ်ပဲဆိုရင်ဒီဟာလေးတွေကအတုံးဝင်လာပြီအဲ့မှာကိုတို့ကဘာလုပ်လို့ရလဲဆိုတော့ဒီ line လေးတွေပေါ့နော်ဒီ line လေးတွေကိုကိုတို့က copy ယူလို့ရတယ်ပေါ့နော်ဆိုတော့clone ss button ဆိုတာရှိတယ်ပေါ့နော်ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့ဒီ clone လုပ်လိုက်နော်ဒီ button လေးကို clone လုပ်လိုက်တယ်ပြီးတော့ရင်ကျွန်တော်တို့သွားပြီးတော့ချုပ် okay ဒါဆိုရင်သူကဘယ်လိုဖြစ်သွားလဲdouble click နှိပ်လိုက်နော်ဒါဆိုရင်သူကဒီ egg ကလေးကဒီမှာဝင်လာ egg ကလေးကဝင်လာဒါမှသာလျှင် egg ကလေးဖြစ်သွားမှာနော်ဒါမှသူက egg ကလေးပုံစံလေးဖြစ်သွားမှာ
ဒီမှာလေအနေငယ်ကျွန်တော်ပြင်ချင်တာရှိတယ်smooth cut ကိုsorry smooth cut မဟုတ် cut picture ပေါ့နော်နည်းနည်းလေးပေါင်းလိုက်ပေါ့နော်ရန်အဲ့နေအောင်ရန်ကြက်နေတော့နည်းနည်းတက်လို့ရှိဒီမှာလေးနည်းနည်းကာပြီးတာဟမ်ရတော့နည်းနည်းလေးသူတို့ဟောလေးโอเคဆိုတော့ဒီလိုမျိုးလေးပေါ့နော်အိတ်ကပ်ဖြစ်ပါတယ်ဒါပေမဲ့ဒီအိတ်ကပ်ကိုအပေါ်ပိုင်းပဲကိုကချုပ်ချင်နေဆိုရင်เนาะဒီလိုမျိုးပေါ့နော်edit button နဲ့ဝင်ပြီးတော့ဆိုပါတော့ဒီဟာလေးကိုပြင်လိုက်မယ်ဒီ swing button ကိုဒီလိုမျိုးသွားပြင်ဟိုနော်ဒီဘက်မှာရွှေ့လိုက်မယ်ဒီ button ကိုလည်းဒီဘက်မှာရွှေ့လိုက်မယ်ဒါဆိုရင်ဒီနေရာလေးကမချုပ်ထားတဲ့အတွက်ကြောင့်အိတ်ကပ်ပုံမျိုးလေးဖြစ်သွားမှာပေါ့နော်ဆိုတော့ဒီအပေါ်မှာအဖုံးပိတ်မယ်ဆိုတော့ဖုံးပိတ်မယ်ဆိုရင် line လေးတစ်ကြောင်းဆွဲလိုက်မယ် line လေးတစ်ကြောင်းဆွဲလိုက်မယ်ဆိုတော့လေးပေါ့နော်လေးပဲထားလိုက်မယ်ဆိုတော့ဒါဆိုရင်ကိုတို့ရဲ့ဒီအတိုင်းအတာလေးကလေးရှိတယ်ပေါ့နော်ဆိုတော့အဲ့ဒီပုံမှာကိုတို့ကဘာယူချင်တာလဲဘာလုပ်ချင်တာလဲနော်ဒီ pattern တစ်ခုထည့်ချင်တာပေါ့နော်ဒီကောင်နော်ဆိုတော့ဒါကလေးနှစ်ပေါ့နော်ဆိုတော့ဒါဆိုရင်ဒီ pattern လေးကိုနဲ့သွားပြီးချုပ်လိုက်ဟိုရောက်သွားနော်ဒီနေရာလေးဆိုတော့ internet polygon line ကအရန်ကိုတော့အရန်တုံးတယ်သုံးများတဲ့ tools တစ်ခုပဲပေါ့နော်ဆိုတော့ဒီမှာဆိုရင်ဒီဟာနဲ့ဒီဟာလေးနဲ့ချိန်လိုက်အောင် space bar ဖောက်လိုက်တွေ့လားဆိုတော့ဒီ egg cut တွေပါလုံးမယ်ဆိုရင်အလွယ်ကူဆုံးပေါ့နော်ကိုတို့ဒီ character ရဲ့ဒီသူ့ရဲ့ဒီ8တွေပေါ့နော်8တွေအားလုံးက sorry 8တွေအားလုံးကဒီလိုချုပ်တယ်ဆိုတော့ဒီလိုမျိုးတစ်ခါလေကြလို့ရှိရင်ဒီကိုတို့ဒီမှာကြည့်လိုက်တယ်ဆိုရင်ဒီခါကသေးနေနော်ခါနေတာသေးနေအဲ့ချိန်ကျရင် physical အရာအပြင်မှာဆိုရင်ဘာထည့်လဲဆိုတော့ doubt တွေထည့်တယ်နော် doubt တွေထည့်တယ်ဒီမှာလဲ doubt ထည့်လို့ရတယ်ဆိုတော့ဘယ်လိုထည့်လဲဆိုတော့အဲ့ internal polygon line နဲ့ထည့်ရတယ်ဆိုတော့ကိုတို့ဘယ်နေရာလေးလောက်မှရှိဒီနားလေးလောက်မှရှိနောက်ဘက်အချမ်းပေါ့နော်နောက်ဘက်ချမ်းနော်ဆိုပါတော့ကိုတို့ internal polygon line ကိုကလေးပြီးတော့ရင်ကိုတို့ဆိုပါတော့ဒီလိုမျိုးလေးထည့်လိုက်ပြောမယ်ဆိုရင်တောက်ထည့်ရဆိုတော့ဒီဖြတ်လိုက်တဲ့သဘောမျိုးပေါ့နော်အဲ့ဒီသဘောမျိုးပဲတော့ဒီနော်ဆိုတော့ပြီးသွားရင်ဒီနေရာလေးကို right click ထောက်ပြီးတော့ကိုတို့ဒီ convert to whole ပေါ့နော် convert to whole ဆိုတာအပေါက်လုပ်လိုက်ဆိုတော့ဒီမှာပေါက်သွားပြီနော်ဒါပေမဲ့အဲ့အပေါက်ကဒီတိုင်းမထားဘူးတို့ကနော်ဒီနှစ်ခုကိုချုပ်ပြီးတိုင်းဆိုတော့တောက်ထည့်တယ်ဆိုတာကဒီပြောမယ်ဆိုရင်ကိုတို့တောက်ထည့်တယ်ဆိုတာဒီကိုနဲ့မတူမတော်တဲ့ပေါ့နော်မတော်တဲ့ဟာကိုကအဲတော်အောင်ပေါ့နော်အဲ့နေရာကြီးကိုတို့ကဖြတ်ထုတ်လိုက်တဲ့ပေါ့နော် sorry ဆိုတော့ကိုပြောင်း rectangle တော့နှစ်ချောင်းထည့်လိုက် control C control V တော့ဒီနှစ်ခုကို select မှတ်ပြီး right click convert to whole ပေါ့နော်ဆိုတော့ဒီ whole ဖြစ်နေတဲ့နေရာမှာလေကိုတို့ကဘာယူလို့ရပြီလဲဆိုတော့ဒီ pattern ကိုပြန်ယူလို့ရတယ် clone pattern ဆိုတော့ပြန်ယူရတယ်ဒါကကြတော့ pattern တစ်ခုကိုတို့ကထုတ်လိုက်တာပေါ့နော်အဲ့လိုမျိုးလဲကိုတို့က
ဒီဆိုပါတော့ခုနကတော့ဒီနေရာမှာဆိုရင်အဲ့လိုမျိုးသွားလုပ်လို့ရအပေါက်ဖောက်မယ်ပေါက်ဖောက်ပြီးတော့ဒီနေရာကိုပြန်ပိတ်မယ်အဲ့လိုမျိုးလဲကိုတို့ကလုပ်လို့အဆင်ပြေရပေါ့နော်ဆိုတော့ဟိုဒီဆက်ဒီမှာချုပ်တဲ့ပုံစံမျိုးတကယ် V ရဲပေါ့နော်အပြင်မှာလည်းတကယ်ဒါလေးတကယ်ချုပ်လို့ရတယ်ပုံစံမျိုးနဲ့လောက်ထားတာပေါ့နော်ဆိုတော့ဒီမှာဆိုရင်သူကခါကျင်းသွားပြီနော်ဒီမှာကြည့်လိုက်တယ်ဆိုရင်မတူတော့ဘူးခုနကတော့ဒီဥစားဖြစ်နေတာခါကိုချုပ်လိုက်တာပေါ့နော်တောက်တွေထည့်လိုက်တာပေါ့နော်ဒါကဒီပြောမယ်ဆိုရင်အပြင်ကတကယ်လူအစ်စ်ကဒီလိုမျိုးထောက်ထည့်လိုက်တဲ့ပုံစံမျိုးပေါ့နော်ဒါနည်းနည်းအောက်ကိုနည်းနည်းချလိုက်နော်အောက်ကိုနည်းနည်းချလိုက်ရန်ကိုတို့ဟာအနည်းငယ်ပုံစံပြင်တယ်ကြက်နေတယ်ပေါ့နော်များသောအားဖြင့်ကိုတို့အဲ့ဒီနေရာလေးမှာပေါ့နော်မိန်းကလေးဆိုနေရာလေးတွေမှာဒီတောက်တွေထည့်ထားတယ်နော်ဒါကတော့ဒီဒီဇိုင်နာရဲ့ပုံမူတည်ပြီးတော့ဒီဇိုင်နာကောဒီသူ့ရဲ့ဒီပေါ့နော်ခန္ဓာကိုယ်ပေါ်မူတည်ပြီးတော့ဒီဟာတွေကချုပ်လာတယ်ပေါ့နော်ဒါဆိုရင်ကိုကတောက်အရှိကြီးထည့်ထားတာပေါ့နော်နော်တောက်ကလည်းပုံစံမျိုးမျိုးရှိပါတယ်ခါရရင်ဆောင်းဆောင်းလေးရှိတယ်တခါလေးရရင်တော့တက်တက်လေးရှိတယ်ပေါ့နော်ဒါကအမျိုးမျိုးရှိတယ်ဆိုတော့ဒါအဲ့ဒီဟာတော့တက်တက်ဒီလိုမျိုးလေးလာမှာပေါ့နော်လေးလာတော့ okay ဒါဆိုရင်ကိုတို့ internet polygon line တွေစုံပါနော်နောက်တစ်ခုဘာရှိသေးလဲဆိုတော့ဒီဟာကြီးပေါ့နော်ဒီဟာကြီးကိုက tracing လုပ်လို့ရတယ် tracing tool ပေါ့နော်ဒီဘက်မှာ tracing tool ရှိတယ် tracing tool ရှိတယ်ဆိုတော့ tracing tool ကိုရွေးပြီးတော့ကိုက right click နှိပ်လိုက်လို့ရတယ် right click နှိပ်လိုက်တယ်ဆိုရင်ဒီမှာ trace pattern နော် trace pattern ဆိုတာ trace လုပ်ကြည့်အောင်နော် trace pattern ဆိုတာဒီဟာကြီးကိုနောက်တစ်ခုယူလိုက်တဲ့သဘောမျိုးပေါ့နော် trace pattern ဆိုတာက okay ဆိုတော့နောက်တစ်ခုကကိုတို့ဒီဟာပေါ့နော်ဒီဟာနှိပ်ထား right click internet shape ဆို internet shape ရဲ့ line ရနော်ဒါ internet shape ကိုရွေးလိုက်တယ်ဆိုရင်ဘာဖြစ်သွားလဲဟုတ်ပါလေ internet shape ဟုတ်ကဲ့ဒီပြောင်းပါဒီဟာလေးနဲ့ရွှေ့ကြည့်အောင်ချုပ်ထားဒီမှာနော် internet shape ဆိုတာဒီမှာကိုတို့တွေ့လားဆိုတော့သူ့ရဲ့သဘောကဒီလိုမျိုးပေါ့နော်ဆိုတော့အထဲထဲမှာတစ်ခုထည့်ပေးတာပေါ့နော်ဆိုတော့ဒီ trace လေးတွေကိုကိုတို့က internet shape လောက်လိုက်တာကဒီလိုမျိုးဖြစ်သွားတာပေါ့နော်ဒီအသေးပေါ့နော်သူ့ရဲ့ဒီ trace လောက်ထားတဲ့အသေးလေးကိုရတာနော်နှစ်ခုတောင်ထပ်သွားရတယ်ဆိုတော့ကိုအများကြီးမလှုပ်ဘူးကိုနည်းနည်းပဲလှုပ်လိုက်နော်နည်းနည်းလှုပ်လိုက်ဒါမှသာလည်းကိုတို့ကတွေ့မှာ trace လောက်တယ် trace internet ပေါ့နော်ဒါလေးကိုမှကိုတို့ရွှေ့ကြည့်လိုက်ခိုင်းလို့မရဘူးဒီမှာနော်ဆိုတော့ကိုတို့လိုချင်သလိုသူ့ကို trace လုပ်လို့ရတယ်ပြောမယ်ဆိုရင်ဘာနဲ့သွားတူလဲဆိုတော့ကိုတို့ဒီ offset နဲ့သွားတူတယ်ပေါ့နော်ဒီနေရာမှာကိုတို့ကအဲ့လိုမျိုးဒီချုပ်ရိုးအကြောင်းဒီဘက်ထည့်ခြင်းတဲ့အချိန်ကျရင်အဲ့ဒီတုံးနေတာနောက်တစ်ခုသူနဲ့ဒီအလားတန်တူတာပေါ့နော်ဒီ trace ကတော့ကိုကတိတ်သုံးတာတိတ်မရှိဘူးပေါ့နော်ဆိုတော့ဘာရှိလဲဆိုတော့ဒီသုံးလို့ကောင်းတဲ့ဟာတစ်ခုရှိရပါတော့ဆိုတော့ offset ပေါ့နော် offset regular regular ဒီ offset internet line နော် offset internet line line ရှိမယ် pattern outline ရှိတာနော်ဆိုတော့အတူတူပါပဲသိပြီးတော့မကွာဘူးဆိုတော့ဒီ offset line ဆိုရင်ဒီမှာဒီကြည့်လိုက်ဒီမှာဘယ်လောက်ကွာအောင်လဲပေါ့နော်ဒီ distance ဘယ်နှခုထည့်မလဲပေါ့နော်ဒါအစရွေးလို့ရတယ်ဒီ distance ကိုတို့ကဒီမှာဘယ်လောက်ထားခြင်းလဲ
ထားခြင်းမလား0.05လား0.5ပေါ့နော်0.5ပေါ့နော်0.5 ဆိုတော့ဒီလိုမျိုးကိုတို့ထားလို့ရတယ်ပေါ့နော် internal polygon line ဒီ tracing နဲ့တွားတူတယ်ပေါ့နော်ဆိုတော့မျိုးပေါ့နော်အခု fabric တစ်ခုရောင်ခွဲပြလိုက်ရောင်နော် sorry မဟုတ် sorry မခွဲရသေးဘူးဒီနေရာလေးတွေဆက်လက်ပါမယ် right click cut and switch ပေါ့နော် divided ဆိုရင်နော် divided ဆိုရင် cut and switch ပေါ့နော် cut and switch လောက်လာcut and switch ဆိုရင်တော့ဘယ်လိုဖြစ်သွားလဲဆိုတော့ဒီဟာတသက်တစ်ခုဖြစ်သွားပြီဒီဟာတသက်တစ်ခုဖြစ်သွားပြီနော်ဆိုတော့အဲ့လိုမျိုးပေါ့နော်ဟိုဆွဲရွှေ့လို့ရတယ်โอเคဟိုကတ်ကြည့်အောင်အဲ့အောင်ဟောအဲ့ဒါခါနော်ဆိုတော့ဒီလိုမျိုးတွေနော်ဆိုတော့ဘရိုကဒီ cut နဲ့ switch နဲ့ဒီ tracing လုပ်တဲ့ tools နဲ့ဒီ offset လုပ်တဲ့ tool တွေကအတူတူပဲပေါ့နော်ဆိုတော့tracing ဆိုတာလည်းအတူတူပဲပြန်တော့ tracing ကကျတော့ဖြတ်เสียမလို့တခါလေးဖြတ်ပြီးတာပေါ့နော်ဆိုတော့ offset ကကျတော့ခုနကတော့ဒီ cut and switch ကပြန်လုပ်ပေးရတယ်ပေါ့နော်သူကကျတော့ tracing လိုမျိုးတစ်ထပ်ထဲတနေရာလည်းမကျနေပြီနဲ့သူကနည်းနည်းလေးဒီလိုမျိုးနည်းနည်းအနည်းငယ်ရွေ့သွားတယ်နော်အဲ့လိုမျိုးရှိတယ်ကျန်တဲ့ဟာကတော့အတူတူပါပဲနော်ဆိုတော့ကိုကြိုက်တာနဲ့အသုံးပြုလို့ရပါတယ်ဆိုတော့ဒီ internal polygon line ကအရန်ကိုအသုံးဝင်တဲ့ tools တစ်ခုဖြစ်ပါတယ်ပေါ့နော် okay ဆိုတော့ကိုတို့နောက်ဗီဒီယိုမှာပြန်ပြီးတော့တွေ့ရတာပေါ့ okay bye bye